အားလုံးပဲမင်္ဂလာပါကျွန်တော်တို့အမြဲလွှဲနေတဲ့ရွှေဦးတူတွေကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်26ရက်5လ2026ပေါ့နော်အင်္ဂါနေ့အတွက်ကျွန်တော်မူပြောင်းပြီးရှာထားတဲ့ဒီနောက်စိုက်လေးကိုကျွန်တော်ပြန်လဲမျှဝေပေးတော့ပါမယ်ကဲဒီနေရာမှာကျွန်တော်တို့အတူတူကြည့်လိုက်အောင်နော်ကျွန်တော်တို့ဒီမှာနေကုန်10ပရိတ်5ပရိတ်ပေါ့နော်ကျွန်တော်ဒီမှာတစ်ချက်ပြမယ်နေကုန်10ပရိတ်5ပရိတ်ဒီမှာဆိုလို့ရှိရင်မနက်ခင်း10ပရိတ်ညနေခင်း5ပရိတ်10ပရိတ်5ပရိတ်ဆိုပြီးထွက်ထားတယ်ဒီလိုထွက်ထားတဲ့အတွက်ကျွန်တော်တို့နောက်ရက်မှာဘာတွေထွက်တယ်လဲဆိုတာလေးကိုကျွန်တော်တစ်ချက်ကြည့်မယ်နော်ဒီမှာနေကုန်10ပရိတ်5ပရိတ်ထွက်ထားတဲ့အတွက်ကျွန်တော်အပေါ်က၄လုံးအခွေပေါ့နော်၄လုံးအခွေဒီမှာ9338ဆိုပြီး၄လုံးအခွေရှိမယ်9338ဆိုပြီး၄လုံးအခွေမှာကျွန်တော်ဒီမှာ85လို့ထွက်ထားတယ်ပေါ့နော်မမြင်ရမှာဆိုတော့မမြင်ရရင်ဒီလားနေမတဲခွဲမှာဆိုတော့ကျွန်တော်စုံလေးဆွဲပြတာပေါ့နော်ချက်ကြည့်ပါနေကုန်10ပရိတ်5ပရိတ်ထွက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ9338အခွေရှိမယ်โอเคဒုတိယတပင်ဒီဇိုင်းမှာကြည့်အောင်နော်ဒီတပင်ဒီဇိုင်းမှာကျွန်တော်တို့မနက်ခင်းက5ပရိတ်ညနေခင်းက10ပရိတ်5ပရိတ်10ပရိတ်ဆိုပြီးနေကုန်ထွက်ထားတယ်5ပရိတ်10ပရိတ်ဆိုပြီးနေကုန်ထွက်ထားတဲ့အတွက်ကျွန်တော်တို့ပဲကျွန်တော်တို့အပေါ်မှာရှိတဲ့ညမနဲ့၄လုံးအခွေမယ်ညမနဲ့၄လုံးအခွေမယ်ဆိုတော့ကျွန်တော်ဒီမှာကြည့်ပါ3685အခွေမှာကျွန်တော်တို့ပါထွက်ထားလဲ3685အခွေမှာ35ဆိုပြီးတော့ဒီမှာထွက်ထားပါတယ်ပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်တို့26ရက်5လပေါ့နော်အင်္ဂါနေ့တော့ကျွန်တော်ဒီမှာကြည့်အောင်နော်โอเคဒီမှာနေကုန်ကျွန်တော်တို့5ပရိတ်10ပရိတ်ဆိုပြီးတော့ထွက်ထားတယ်နော်5ပရိတ်10ပရိတ်ဆိုပြီးထွက်ထားတဲ့အတွက်ကျွန်တော်တို့သူ့ရဲ့အပေါ်မှာဘာကနရှိမလဲဒီလေးလုံးကျွန်တော်တို့ပြန်ခွေမယ်ဒါတော့ပရိတ်လိုင်းနေပေါ့နော်ပရိတ်လိုင်းနဲ့5ပရိတ်10ပရိတ်လိုင်းနဲ့ကျွန်တော်ရှာထားတာလေးပါဒီမှာကြည့်ပါ3.3ဆိုတာရှိမယ်3.3ခွေဟာကျွန်တော်တို့3.3ခွေပေါ့နော်ဒီခွေဟာကျွန်တော်တို့26ရက်5လပါပေါ့နော်ဒါအခွေဆိုလို့ရှိရင်3.3အရှိခွေရှိမယ်ပေါ့နော်ကျွန်တော်နောက်တစ်ဆိုင်လေးဒီမှာလည်းတစ်ချက်ကြည့်ပဲနော်ဒီမှာဆိုလို့ရှိရင်9338ခွေမှာကျွန်တော်တို့85လို့ထားတာရှိမယ်ဒုတိယဆိုင်မှာကျွန်တော်တို့3685ဆိုပြီးတော့အခွေပေါ့နော်3685ခွေမှာ35လို့ထွက်ထားတယ်အခုကျွန်တော်တို့ဒီမှာ26ရက်5လပေါ့နော်နေကုန်သားတော့ပေါ့နော်နေကုန်သားတော့ကျွန်တော်တို့ရေးထားတာကနေကုန်မှာ10ပရိတ်5ပရိတ်ထွက်ထားတယ်အခွေလိုင်းနေနဲ့ကျွန်တော်3.3ဆိုပြီးတော့ရေးထားတာလည်းရှိမှာပေါ့နော်โอเคကျွန်တော်ဒီမှာ3.5ထွက်စင်နဲ့ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်3.5ထွက်စင်မှာကျွန်တော်တို့3.5ထွက်စင်ပေါ့နော်ဒီ3.5ထွက်စင်မှာကျွန်တော်တို့ဒီမှာဒါလေးတွေကတော့တဲပြန်ကြတတ်တာပေါ့နော်ဒီဟာလေးတွေကတဲပြန်ကြတတ်တယ်၄ချိန်ဒီမှာခဏလေးခွက်က၄ချိန်တဲပြန်ကြပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော်4.56 3.593ဆိုပြီးရှိတယ်ဒီမှာ3993ဆိုပြီးနှခါတော့ပြန်ချပြီးသွားနော်ဒီမှာ9339ဆို
ဆိုပြီးတော့နှစ်ခါပြန်ချပြီးတော့ဒါလေးရှိမယ်ဒုတိယအပြင်မှာကြည့်အောင်ဒုတိယအပြင်မှာကျွန်တော်တို့8 5ရဲ့90ရဲ့1 2ရဲ့9 4ရဲ့ဆိုပြီးတော့4ခွက်ရှိမယ်ပေါ့နော်โอเคဒီ4ခွက်မှာကျွန်တော်တို့နောက်ရက်မှာပါထွက်ထားနေဆိုနောက်ရက်မှာဒီမှာ3ညခွန်ဆိုပြီးတော့ထွက်ထားဒီ3ည5ထွက်စင်လေးနဲ့ဆိုလို့ရှိရင်လည်းတော့4ချိန်စာ4ချိန်စာမှာဒီကွက်လေးနဲ့ဒီဆိုင်လေးကလည်းတော်တော်လေးလှပါတယ်ဗောနော်โอเคဒီမှာကကျွန်တော်တို့90ထွက်ထားတယ်နောက်တစ်ဆိုင်မှာကြည့်အောင်ဗောနော်နောက်တစ်ဆိုင်မှာကျွန်တော်တို့ဒီမှာရှိမယ်6ခု6နှစ်ဆိုပြီးရှိမယ်3ခွန်16ဆိုပြီးတော့ရှိမယ်ဗောနော်โอเคအဲ့ဒါဆိုဒီ၄ခွက်ထဲဘာတွေထွက်သွားလဲဆိုတာလေးကိုကျွန်တော်ချက်ကြည့်လိုက်အောင်၄ခွက်ထဲ၄ချိန်မြောက်မှာ96ဆိုပြီးတော့ထွက်လာတာလေးရှိတယ်ဗောနော်အဲ့ဒါဆိုနောက်ဆိုင်မှာကြည့်အောင်ကျွန်တော်နောက်ဆိုင်မှာ4438 66ခွန်လေးဆိုပြီး၄ခွက်ရှိမယ်နော်ဒီ၄ခွက်ထဲမှာကျွန်တော်တို့ဘာတွေထွက်ထားလဲဆို38ဆိုပြီးတော့ထွက်ထားတယ်ဗောနော်နောက်ဆိုင်မှာကျွန်တော်တို့ကြည့်အောင်နောက်ဆိုင်မှာကျွန်တော်တို့958လေးဆိုပြီး2ခွက်ရှိမယ်958လေးဆိုပြီး2ခွက်ရှိမယ်နောက်တစ်ပတ်3ခွန်8ခွန်ဆိုပြီးတော့2ခွက်ရှိမယ်4ခွက်ပေါ့နော်4ခွက်က4ချိန်အတွင်းမှာဘယ်လိုလာမလဲဆိုလို့ရှိရင်ဟိုဒီမှာကျွန်တော်တို့3ခွန်ဆိုပြီးတော့ချပေးထားတာရှိတယ်အဲ့ဒါဆိုကျွန်တော်26ရက်5လတော့ပေါ့နော်ကျွန်တော်26ခွန်4ခွန်3ခွန်ဆိုပြီးတော့4ခွက်ရှိမယ်ဒီဟာလေးကနော်ကျွန်တော်တို့4ခွက်က4ချိန်မွေးရမှာပေါ့နော်ဒါလေးက4ချိန်စာပါနော်ဒီတစ်ပတ်ရဲ့4ချိန်စာမွေးခွက်4ခွက်ဖြစ်ပါတယ်မကူ3က3993လို့ချတယ်ဒီမှာ90က300ခွန်လို့ချတယ်69က96လို့ချတယ်38က38လို့ပြန်ချတယ်3ခွန်က3ခွန်လို့ပြန်ချပြီးတော့အခု26ခွန်ခွန်4 3ခွန်4ချိန်စာအတွက်တကယ်မွေးလို့ကောင်းတယ်မွေး4ခွက်ဖြစ်ပါတယ်โอเคအဲ့ဒါဆိုလို့ရှိရင်ဒီမှာတစ်ခွက်ကောင်းတပင်ဆိုင်လေးပေါ့နော်ဒါလေးကကျွန်တော်တို့တစ်ခွက်ကောင်းတပင်ဆိုင်ပေါ့နော်တစ်ခွက်ကောင်းတပင်ဆိုင်လေးကဘယ်လိုလာလဲဆိုတော့သူချပေးမယ်ဆိုလို့ရှိရင်တစ်ခွက်ကောင်းတကယ်လို့ပါဝါတွေပါရိုက်မယ်ဆိုလို့ရှိရင်တော့နေတော့ဒါတော့ချင်းချင်းပြီးတော့ကစားရမှာပေါ့နော်โอเคဒီမှာအပြရောင် selection အဝါရောင်အနီရောင် selection ကျွန်တော်တို့304ပေါင်းခြင်းဟာ4တလုံးလို့ချတယ်ဒီမှာအပြာနုရောင် selection 2ကိုပေါင်းခြင်းဟာကျွန်တော်တစ်ဆိုပြီးဒီမှာတစ်လေးဆိုပြီးတကွာကောင်းရတယ်ပေါ့နော်ရိုးရှင်းရှင်းလေးပါမယ်ပေါ့နော်โอเค
အဲ့ဒါဆိုကျွန်တော်တို့ဒုတိယတစ်ပင်မှာလည်းကြည့်လိုက်အောင်နော်ဒီမှာဒုတိယတစ်ပင်မှာ3 4ဆိုတော့ဒုတိယတစ်ပင်ရမယ့်ဆိုက်ကကျွန်တော်တို့3 4ဒီမှာ3 4ပေါ့နော်โอเคအဲ့ဒါဆိုလို့ရှိရင်ပေါ်အတိုင်းကျွန်တော်တို့ဒီမှာ9ခွန်ဆိုတော့6ဒီမှာက9ခွန်ပေါင်းချင်း6ဖြစ်တဲ့အတွက်ဒီ6ကထိတ်လာဒီအခု4 3ပေါင်းချင်းခွန်ကခွန်ကျွန်တော်ဒီမှာ9ခွန်ပေါင်းချင်း6က6ဆိုပြီးဒီမှာတစ်ခွက်ကောင်းပေါ့နော်တော့ကောင်း6ခွန်ဆိုပြီးချပြီးသွားတယ်အဲ့ဒါဆိုကျွန်တော်တို့26ရဲ့9လပါအင်္ဂါနေ့အတွက်မှာကျွန်တော်ဒီမှာ3ညဒီမှာ3ညဆိုတော့3ညတစ်လုံးရမယ်ဒီမှာခွန်ဒီမှာ9ပါနော်ခွန်9ဆိုတော့ကျွန်တော်တို့ဒါတစ်ခွက်ကောင်းဆိုင်လေးပေါ့နော်ဒီလိုတကယ်ချပြီးမယ်ဆိုလို့ရှိရင်ဒီတစ်ခွက်ကောင်းဆိုင်လေးနဲ့လည်းမိမိကအမြတ်ထုတ်လို့ရတယ်ပေါ့နော်ဒီမှာလာမယ်ဆိုလို့ရှိရင်တော့ထိတ်3ညအပိတ်နဲ့20ဆိုပြီးတစ်ခွက်ကောင်းလာမယ်ပေါ့နော်ဒီမှာတစ်ခွက်ကောင်းကကျွန်တော်တို့20ပေါ့နော်ဒီအပင်တို့ဆိုင်လေးအရာတစ်ခွက်ကောင်း20ဆိုပြီးရွေးထားတာရှိတယ်ပေါ့နော်အဲ့ဒါဆိုကျွန်တော်26ရက်5လ26နေကုန်တာပေါ့နော်နေကုန်တာကျွန်တော်တို့ main org အနေနဲ့ရွှေအိုးရရွှေပေးထားတဲ့ခဏလေးကတော့20ခွန်တုံးဖြစ်ပါတယ်အရင်အနေနဲ့ကတော့ပါဝါရဲမှကြောက်လို့3ညခွန်နဲ့4ခွန်ကိုရွှေထားတယ်ရွှေခွက်ဒီမကြိုက်ဘူးအခွေပဲစောမယ်ဆိုလို့ရှိရင်3ညခွန်တော့အခွေရှိမယ်ဒီနေရာမှာကျွန်တော်တို့ရွှေအိုးကရွှေချပေးထားတဲ့လုံးမှန်ကတော့နေကုန်လုံးပဲနှစ်တစ်လုံးဖြစ်ပါတယ်ဒါကတော့မိမိကြိုက်တဲ့တရားနဲ့တွဲပြီးဆော့ပါမိမိကြိုက်တဲ့ကဏ္ဍလေးတွေရွေးချယ်ပြီးရွေးချယ်ချင်းပြီးတော့ဆော့ပါပေါ့နော်โอเคအနည်းချုပ်အနေနဲ့ကျွန်တော်တို့ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်ရှစ်ပလင်ငါးရီ line နဲ့ဆိုလို့ရှိရင်3ညခွန်တော့အခွေရှိမယ်โอเคဒီမှာ3ည5ထွက်စင်နေဆိုလို့ရှိရင်ကျွန်တော်မွေးကနန်း4ခွက်ရှိမယ်ဒီမှာကျွန်တော်တို့အပင်တို့ဆိုင်မှာဆိုလို့ရှိရင်ကျွန်တော်တို့20ခွက်ကောင်းရှိမယ်ပေါ့နော်မိမိကြိုက်တဲ့နဲ့တွေ့ဆိုပါအားလုံးအမြတ်ထုံနိုင်ကြပါစေဗျာအားလုံးကိုကျေးဇူးတင်ပါတယ်